Hello အားလုံးပဲမင်္ဂလာပါဖိုးဖိုးမချန်ကနေကြိုဆိုပါတယ်ဆိုတော့လီဗာပူးစင်အသင်းရဲ့နီးပြားဖြစ်သူဇာဗီအလွန်ဆိုကဒီနီးပြားဖြစ်တဲ့ကာလိုအန်ချယ်လော့တီနေရာမှာအစားထိုးဖို့အတွက်ပူပူပြီးတော့ကျွန်တော်ဒါပေါ့နော်ဒါရေပန်းစားမှုတွေကျွန်တော်ရှိလာပြီလာမယ့်နွေရာသီအပြောင်းအရွှေ့မှာတေးကြပေါင်းနီးပါးဆိုသလိုကျွန်တော်ဒါအလွန်ဆိုဟာလက်ရှိလီဗာပူးစင်ကနေထွက်ခွာပြီးတော့ရီယယ်မက်ဒရစ်အသင်းနီးပြားဖြစ်လာဖို့များတယ်ဆိုပြီးတော့ယူရိုစပေါ့တို့ဘာတို့ကနေပြီးတော့ကျွန်တော်ဒါတောက်လျှောက် report တွေကျွန်တော်လုတ်လာတယ်ဒါကလက်ရှိအချိန်ဒီလီဗာပူးစင်နဲ့ဒီရီယယ်မက်ဒရစ်နှစ်သင်းရဲ့အနေအထားကိုကျွန်တော်တို့ကြည့်ရင်အကောင်းကောင်းကြီးပေါ်လွင်နိုင်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဒီအန်ချယ်လော့တီတို့ဘာလို့တော်တော်တိုင်ပတ်နေတာပါဆိုတော့ဒါပြီးခဲ့တဲ့ရာသီဒီကလေးကကျွန်တော်တို့ကြည့်ရင်အလွန်ဆိုကလီဗာပူးစင်ကိုရောက်ရင်ရောက်မရောက်ရင်ရီယယ်မက်ဒရစ်သင်းကိုရောက်ဒီနှစ်သင်းပဲကျွန်တော်တို့ရှိတာကာလိုအန်ချယ်လော့တီနေနဲ့လည်းဘရာဇီးလက်ရွေးစင်အသင်းနဲ့တောက်လျှောက်သတင်းတွေကျွန်တော်တို့ထွက်တယ်နောက်ဆိုတော့အခုလက်ရှိမှာရီယယ်နဲ့အဆင်ပြေတဲ့အခါကျတော့အဲ့ဒီသတင်းတွေကျွန်တော်ငြိမ်သွားတယ်ဆိုတော့အခုဆိုလို့ရှိရင်Real Madrid နဲ့အဆင်မပြေတော့ပြန်ဘူးမပြေတော့ပြန်တဲ့ခါကျတော့တင်းနေကကျွန်တော်ပြန်ပြီးတော့ထွက်လာပြန်ပြီကျွန်တော်ကတော့ဟိုလာမယ့်နေရာဒီအပြောင်းအရွှေ့ကြာရင်တော့ Ancelotti လည်း Real Madrid ကနေထွက်ရလိမ့်မယ်လို့ကျွန်တော်ထင်တယ်နေရာဒီအပြောင်းအရွှေ့တော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီဂျားထဲမှာနေရာဒီမရောက်ခင်ဂျားကာလမှာ Ancelotti ကဒီ Real ကိုတီးထက်ဖို့ကောင်းအောင်သူဘာမှမလုပ်ပြနိုင်ဘူးဆိုလို့ရှိရင်ဖလားအောင်မြင်မှုတွေအတွက်ပေါ့နော်ဘာမှရနိုင်တဲ့အနေအထားတကူရှိတော့တယ်လို့ကျွန်တော်မထင်ဘူးဆိုလို့ရှိရင် Real ကအပြောင်းလဲလုပ်လိမ့်မယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့လို့အလွန်ဆိုကိုတော့ကျွန်တော်လီဗာပူးစင်နဲ့ယာဒီကုန်တီသူအနည်းဆုံးရှိလိမ့်မယ်လို့ကျွန်တော်ထင်တယ်။အန်ချယ်လော့တီကတော့ယာဒီကုန်တီရီယယ်နဲ့ဆက်ရှိဖို့တည်ကြတယ်လို့ကျွန်တော်မယူဆဘူး။ဒါကျွန်တော်တို့အလွန်ဆိုကဟိုဖြစ်နိုင်ချေအမြင့်ဆုံးနီးပြပါအန်ချယ်လော့တီရဲ့နေရာကိုဝင်ဖို့အတွက်အခုလက်ရှိကျွန်တော်တို့လီဗာပူးစင်ကိုကျွန်တော်ကြည့်တော့လေဘွန်ဒက်စ်လီဂါမှာဒါဟာလုံးဝအလွန်ဆိုရဲ့နောက်ဆုံးယာဒီဆိုတာကျွန်တော်မြင်နိုင်တယ်။ဟိုပြီးခဲ့တဲ့ယာဒီကလို့ကျွန်တော်မဟုတ်တော့ဘူးဗျ။ပြီးခဲ့တဲ့ယာဒီမှာတောက်လျှောက်ကောင်းပြီးတော့ပြီးခဲ့တဲ့နေရာဒီအပြောင်းရွှေ့မာနေတခြားအသင်းတွေဘက်ကအလွန်ဆိုကိုခေါ်ကျင်ခဲ့ကြတာပြဒနာကလီဗာပူးစင်ရဲ့ဘက်ကသူ့ကိုမဖြစ်မနေဆက်ပြီးတော့နောက်တစ်နှစ်ထားကျင်တာအလွန်ဆိုကိုတိုင်းရဲ့ဘက်ကလည်း Florian Wirtz ကိုမရောမှုဆိုလို့ရှိရင်သူဒီတစ်နှစ်ဆက်နေမယ်ဆိုပြီးတော့ပြောထားခဲ့ပြီးတော့အခုထိဆက်နေတာဒါပေမဲ့ဒီရာသီမှာလီဗာပူးစင်တို့ကမျှော်လင့်ချက်တွေကနည်းကုန်ပြီလက်ရှိ Bayern Munich နဲ့ Leverkusen ရဲ့ဂျာထဲမှာ6မှတ်တိကျွန်တော်ကွာသွားပြီเนาะလီဗာပူးစင်ကအဆင့်4နေရာမှာပါဒါပေမဲ့အဆင့်1နေရာမှာပါเนาะဒါ Bayern Munich ဆိုအဆင့်1နဲ့အဆင့်4ဂျာထဲမှာ6မှတ်တိကျွန်တော်ကွာသွားပြီဆိုတော့ဒီရာဒီမှာလည်းသူတို့10ပွဲကစားထားတဲ့ဘွန်ဒက်စ်လီဂါမှာလီဗာပူးစင်က4ပွဲပဲနိုင်ထားသေးတယ်5ပွဲတည်ကြီးကြပြီးတော့သူတို့တပွဲရှုံထားတယ်ဒါကိုကျွန်တော်တို့ကြည့်ရင်အဆင့်1ကချန်ဘူလီယွန်လုံးဒီအဆင့်1ကသွားနေတဲ့ဘိုင်ယန်နဲ့အဲ့လောက်အမှတ်ကွာသွားပြီဆိုတော့ဒီရာဒီဖလားကသူတို့ဘွန်ဒက်စ်လီဂါမှာမေ့လို့ရပြီတခြားနေရာတွေကိုကျွန်တော်တို့ကြည့်တော့လေယူရိုချန်ပီယံစ်လိမှာဆိုလို့ရှိရင်လည်းသူတို့ကအများကြီးပိုကောင်းတဲ့အသင်းတွေရှိတယ်ဆိုတော့မျှော်လင့်ချက်ကတအားနေလုံးပါတယ်လီဗာပူးစင်တို့ကဆိုတော့ဒီရာဒီကုန်ထီတော့သူဆက်ပြီးတော့နေသွားနိုင်တယ်ဒါပေမဲ့ဒီဟာနောက်ဆုံးရာဒီလို့ကျွန်တော်တို့ယူဆလို့ကျွန်တော်ရတယ်ဆိုတော့ Real Madrid ဘက်ကိုကျွန်တော်ကြည့်ရင်လက်ရှိ Real Madrid နဲ့ Barcelona ရဲ့ဂျာထဲမှာအဆင့်ကတော့အဆင့်1နှစ်ပါပဲဒါပေမဲ့လို့အမှတ်ကွာမှုက6မှတ်9မှတ်လောက်ထိကျွန်တော်ရှိတယ်ဆိုတော့ပြည်တွင်းမှာ Real Madrid အချိန်ကြီးကောင်းမနေဘူးပြည်ပကိုကျွန်တော်ကြည့်တော့လေ Champions League မှာRear Metric ကဒီရာဒီမှာကျွန်တော်မဖြစ်မနေမထင်မပဲရှုံထားတဲ့ပွဲနှစ်ပွဲတိသူတို့ရှိရထင်ပါတယ်၄ပွဲကစားတဲ့နေရာမှာနှစ်ပွဲတိသူတို့ရှုံထားတယ် AC Milan ကိုသူတို့ရှုံတယ် Line League ကိုသူတို့ရှုံတယ်ဆိုတော့ဒါကြောင့်လက်ရှိပေါ့နော် Real Metric ကအကုန်တိုင်ပတ်နေတာအဲဒါကြောင့် Ancelotti ကိုထုတ်မယ်တကယ်ကကျွန်တော်ဖြစ်နေတာဒါပေမဲ့တစ်ဖက်ကတွေးကြည့်တော့လေ Ancelotti အနေနဲ့ပေါ့နော်ဒဏ်ရာပြဿနာတွေသူအများကြီးရင်ဆိုင်နေရတယ်အခုဆိုလို့ရှိရင်ကိုယ်နေက Federico Fellaini တို့ဘာလို့တောင်းမှ Right Back ကိုပြောင်းကစားမယ်ဆိုပြီးတော့တောက်လျှောက်တင်းနေကျွန်တော်ထွက်နေတာမီတာတို့တန်ရနေတာမျိုးเนาะဆိုတော့ရူဒီဂါကလွေးရင်ကျန်တဲ့ကစားမတွေအကုန်ဆန်တဲ့ဘက်တွေမှာဒဏ်ရာရနေတာနောက်တန်းတွေမှာဒဏ်ရာရနေတာဒါဟာဟိုရီယယ်လိုအသင်းမျိုးအတွက်ဒါဘယ်လိုပြောလို့နီးပြအန်ချယ်လော့တီအတွက်စာနာပေးလို့ရတဲ့အနေအထားမျိုးရှိတဲ့ကစားမတွေအကုန်ဒဏ်ရာရနေတယ်ဆိုတော့သူတို့ဘာဆက်လုပ်မလဲသိတယ်မလားเนาะဟိုဒါကြောင့်ပေါ့เนาะရီယယ်မက်ဒရစ်မှာတော့ဒဏ်ရာပြဿနာတွေကကာလိုအန်ချယ်လော့တီကိုအခုချိန်ထိထိန်းထားတယ်လို့ကျွန်တော်ပြောရမယ်ဒါပေမဲ့လို့လာမဲ့ဒီကျွန်တော်ဒီပွဲစဉ်တွေပြန်ဆပြီဆိုလို့ရှိရင်ဒဏ်ရာပြဿနာကြုံကြုံမကြုံကြုံကာလိုအန်ချယ်လော့တီတိတက်ပူကောင်းအောင်မလုပ်ဆောင်နိုင်ဘူးဆိုလို့ရှင်တော့တိုင်ပက်လိမ့်မလို့ကျွန်တော်ထင်တယ်။ဒါအပြင်ဆာဂျီယိုရာမို့စ်ကိုတိုင်ကလည်းသူအနေနဲ့ရီယယ်မက်ဒရစ်ရဲ့ပြန်ကစားပေးဖို့သူကိုတိုင်ကန့်လန့်ခဲ့တယ်ပေါ့။ကန့်လန့်ခဲ့တဲ့နေရာမှာဖလော်ရန်တီနိုပီရက်စ်အပါအဝင်တခြားအသင်းတာဝန်ရှိသူတွေဘက်ကတော့အိုကေငါတို့မလိုဘူးဆိုတဲ့ပုံစံမျိုးနဲ့သူတို့ပြန်ပြီးတော့ညင်းခဲ့တာ။ဆိုတော့ရီယယ်မက်ဒရစ်ကဇန်နဝါရီအပြောင်းအရွှေ့မှာဆိုသူတို့တိတ်ပြီးတော့အလုပ်လုပ်လို့မရှိပါဘူး။ဒါပေမဲ့လို့ဒီဇန်နဝါရီအပြောင်းအရွှေ့မှာတော့လူတွေဘာတွေမဖြစ်မနေပြန်ခေါ်ရမှာ။အဲ့လိုခေါ်ပေးပြီဆိုလို့ရှင်တော့အန်ချယ်လော့တီပူကောင်းအောင်လုပ်ပြရတော့မှာပေါ့ဗျာ။ဒါကြောင့်ကျွန်တော်ကတော့ဗောနော်အန်ချယ်လော့တီကိုယာဒီကုန်တီရီယယ်မက်ဒရစ်မှာဆက်ပြီးတော့ရှိလိမ့်မယ်လို့ကျွန်တော်မယူဆဘူး။ဂျားထဲမှာဒဏ်ရာပြဿနာတွေကပူပူပြီးတော့ဆိုးလာနိုင်ပြီးတော့ရလက်တီကလည်းပူပြီးတော့တိုင်ပက်သွားနိုင်လို့ပဲ။ဆိုတော့ဂျားဒီယာဒီကုန်တီဗောနော်က
ျွန်တော်တို့ဒီ Real Madrid ကဘယ်သူကိုခန့်သွားမလဲဆိုတာပဲကျွန်တော်စောင့်ကြည့်ရလိမ့်မယ်အခုကလည်းပြကျွန်တော်တို့ဒီရနိုင်တဲ့နီးပြတွေကိုကျွန်တော်ကြည့်အလွန်ဆိုတဲ့အစိုက်ပါတဲ့ဒီဘယ်လိုပြောမလို့အန်ချယ်လော့တီတဲ့ပူကောင်းအောင်လှုပ်ပြနိုင်မဲ့သူတွေတော့ရှိမယ်လို့ကျွန်တော်မထင်ဘူးအခုလက်ရှိမော်ဒန်ဘောလုံးလောကမှာတော့အန်ချယ်လော့တီရဲ့ tactic တွေကယုံကောင်းယုံကန်လေးပဲဒါပေမဲ့လို့သူ့ရဲ့ဘောနော်လက်တွေ့ဆန်ဆန်ကျင့်သုံးမှုတွေဘာတွေက Real Madrid ကိုကျွန်တော်ဖလားတွေဘာတွေရအောင်ယူပေးထားတာအခုဒဏ်ရာပြဿနာကြုံနေရတွေကအန်ချယ်လော့တီကိုထုတ်လိုက်လို့တခြားနီးပြတယောက်ခန့်လိုက်လို့ချက်ချင်းပြန်ကောင်းလာကြမှာကျွန်တော်မဟုတ်ဘူးအဲ့တော့တခြားနည်းပြလဲဒီဒဏ်ရာပြဿနာတွေနဲ့ဆိုယုံကန်ရမှာပဲဒါပေမဲ့လို့ Real Madrid မှာ Ancelotti ညာဒီကုံတိရှိလိမ့်မယ်လို့တော့ကျွန်တော်မထင်ဘူး Leverkusen မှာတော့ Alonso ညာဒီကုံတိရှိပါလိမ့်မယ်တေချာပေါက်ကတော့နောက်နှစ်ဆိုတာနဲ့ Alonso ကို Real Madrid နည်းပြအဖြစ်မြင်ရဖို့ရှိတယ်လို့ကျွန်တော်ယူဆတယ်ဆိုတော့ညီကတို့အနေနဲ့ရောဘယ်လိုမြင်ကြလဲ Alonso ကြားထဲမှာတက်တင်းတင်းကိုပြောင်းသွားနိုင်မယ်လို့ညီကတို့ထင်ကြလားဆွေးနွေးကြပါဦးကြည့်ချွာပြီးတဲ့ညီကမျိုးအားလုံးကိုကျေးဇူးများကြီးတင်ပါတယ်